ပရိသတ်များအားလုံးပဲမင်္ဂလာပါရှင် MCB Channel မှာပြန်လည်ကြိုဆိုပါရစေ။ကျွန်မတို့ Channel ကနေပြီးတော့ကျွန်မရင်းနဲ့ပတ်သက်တဲ့အထူးထေဘူးသတင်းများစွာကိုတင်ဆက်ပေးနေရပါဖြစ်ပါရစေရှင်။ဟုတ်ကဲ့ပါရှင်။ပရိသတ်တွေကကျွန်မရင်းနဲ့ပတ်သက်တဲ့အကြောင်းအရာကိုနားဆင်ချင်နေဆိုရင်တော့ကျွန်မ Channel ကို Like Subscribe လုပ်ပြီးဗီဒီယိုတစ်တွေအတင်တိုင်းမလွတ်တမ်းကြည့်ရှုနိုင်ဖို့အတွက်ဘေးနားလူဒီဘဲလေးကိုလည်းနှိပ်ခဲ့ပေးပါဦးနော်။ဟုတ်ကဲ့ပါဒီကနေ့မှာတော့အရန်ကောင်းပြီးတတန်မေးမရအောင်တဆက်ဆက်သုံးပြီးအရသာရှိစေမဲ့အထူးပလွေဆုပ်ပင်ရဲ့အကြောင်းအသေးစိတ်တင်ဆက်ပေးချင်ပါတယ်။အဲဒီအကြောင်းမပြောခင်အားလုံးသိထားဖို့ရင်သားကင်ဆာရဲ့ရောဂါလက္ခဏာများကိုအရင်လေ့လာကြအောင်။အဲ့ဒါပြီးမှပဲအရန်ကောင်းပြီးတတန်မေးမရအောင်တဆက်ဆက်သုံးပြီးအရသာရှိစေမဲ့အထူးပလွေဆုပ်ပင်ရဲ့အကြောင်းအသေးစိတ်ကိုတဆက်ထဲတင်ဆက်ပေးမှာမို့အစီအစဉ်လေးကိုအဆုံးထိကြည့်ပေးကြပါနော်။ရင်သားကင်ဆာရဲ့ရောဂါလက္ခဏာများကိုအရင်လေ့လာကြအောင်။အဖြစ်များဆုံးမှာရင်သားပေါ်တွင်ပုံမှန်မဟုတ်သောနာကျင်မှုမရှိသောအလုံးအကျိတ်များဖြစ်ပေါ်လာခြင်းဖြစ်ပါသည်။အခြားသောလက္ခဏာများမှာနှုတ်တိကောင်ခြိုက်ဝင်သွားခြင်း၊နှုတ်တိကောင်မှသွေးရည်ကျဉ်တဲ့ပုံမှန်မဟုတ်သောအရေများထွက်ခြင်း၊ရင်သားအရေများပေါ်တွင်အနာများဖြစ်လာခြင်း၊ရင်သားအရေများထွက်လာကဝိညာဉ်များထင်ရှားလာခြင်း၊ထို့ပြင်ရောဂါပြန့်သွားသောအခါမှာဂျိုင်အောက်တွင်အလုံးအကျိတ်များပေါ်လာခြင်း၊သားမြေရင်ဘက်ကြွက်သားများနဲ့ကက်ကောင်လှုပ်ရည်များသောခြင်းရင်ညွှန်ရိုးများတို့ပြန့်ခြင်းကြောင့်ရင်ဘက်အောက်ခြင်းအဆုတ်တို့ပြန့်သွားတာကြောင့်ချောင်းဆိုးသွေးပါခြင်းစားရက်အသေးတို့ဖြစ်တာကြောင့်ဗိုက်အောက်ခြင်းအသာဝါခြင်းပုံနောက်တို့ပြန့်ခြင်းကြောင့်ခေါင်းမူခြင်းတတိလလွတ်ဖြစ်ခြင်းစသည်တို့ဖြစ်ပေါ်လာပါကမပေါ်စားသည်မဲဆရာဝန်နဲ့တိုင်ပေးရပါမယ်တခါတည်းရယောဂလက္ခဏာမပြဘဲရင်သာကင်စာစစ်ဆေးရင်ရင်သာတက်မဲ့ရိုက်တဲ့အခါမှတွေ့တယ်လေဖြစ်တတ်ပါတယ်ရင်သာကင်စာအကျိုးဆန်းတတ်ခြင်းရင်သားကင်ဆာကစော်စည်းစွာတွေ့ရှိ၍ကုသမှုခံယူပါကပျောက်ကင်းနိုင်သောယောဂဖြစ်တာကြောင့်ကျိုတင်စစ်ဆေးမှုပြုလုပ်တဲ့သောယောဂဖြစ်ပါတယ်။အောက်ပါနေလများဖြင့်စစ်ဆေးနိုင်ပါတယ်။၁မိမိပါသာတနည်းတစ်ချိန်စစ်ဆေးခြင်းမိမိရင်သားကိုကိုယ်လုံးပေါ်မှရှေ့ရကရင်သားနှစ်ဖက်ညီမညီတရံတဲ့ဖြစ်မဖြစ်အလုံးအနာရှိမရှိကြည့်ရှုခြင်းလက်ဖြင့်အပေါ်အောက်သို့အဝိုင်းပုံစံဆန်းသက်ခြင်းဂျိုင်အောင်နိုင်၍ဆန်းသက်ခြင်းများကိုပုံမှန်ပြုလုပ်သင့်ပါတယ်။နှင့်ကျန်းကျွန်သူဆရာဝန်ဆရာမများရဲ့စစ်ဆေးမှုကိုခံယူခြင်းအသက်20မှာစ၍3နှစ်တစ်ကြိမ်ခန့်အသက်40ကျော်ပါကတစ်နှစ်တစ်ကြိမ်ခန့်စစ်ဆေးတင်ပါတယ်။3ရင်သားတက်မဲ့ရိုက်၍စစ်ဆေးခြင်း4တီလီဗီရှင်းတက်မဲ့တန်လိုက်ဆက်ကွင်းတက်မဲ့ရိုက်ခြင်းရင်သားကင်ဆာကိုမိသူကုသရမည်နှင့်ကင်ဆာရောဂါအများစုကဲ့သို့ပင်ကင်ဆာအဆင့်40ရှိပါတယ်။ရောဂါအဆင့်လိုက်ကုသရမည်ဖြစ်ပါတယ်။တဲ့ခွဲစိတ်ကုသခြင်းနှင့်ဓာတ်ကင်တိဟုဆိုသောဓာတ်ရောင်ခြေဖြစ်ကုသခြင်း၃ဟော်မုန်းလက်ခံသောအမျိုးအစားဖြစ်ပါကဟော်မုန်းစီများကုသခြင်း၄ကင်ဆာဆေးတွင်း၍ကုသခြင်းစသည်တို့ဖြင့်ဆရာဝန်ညွှန်ကြားသည့်အတိုင်းအတိအကျလိုက်နာဆောင်ရွက်ရန်လိုအပ်ပါသည်ထို့ပြင်ကုသမှုပြီးစီးပါကလည်းပေါ်စမနေသင့်မဲနှစ်နှစ်တစ်ကြိမ်ကင်ဆာရောဂါကျဉ်ကျဲမှုရှိမရှိအခြားရင်သားတစ်ဖက်ကိုဓာတ်မဲ့ရိုက်ခြင်းတွေးသိင်းကင်ဆာဓာတ်များစစ်ဆေးခြင်းဆောင်ရွက်ရန်လိုအပ်ပါတယ်ရှင်။အားလုံးကျန်းမာကြပါစေ။ဆက်လက်ပြီးတော့အရန်ကောင်းပြီးတသက်မင်းမရအောင်တဆက်ဆက်သုံးပြီးအရသာရှိစီမယ်။အထူးပလီဆိုပင်ဤအကြောင်းအသေးစိတ်တင်ဆက်ပေးချင်ပါသေး။အရန်ကောင်းပြီးတသက်လုံးမင်းမရအောင်ဆွေးလန်းသွားစီမယ်။လင်တန်ဆုပ်ပင်ဤအထူးပညာရရှိပါတယ်ရှင်။ကျမဒီအကြောင်းအရာကိုရှင်းရှင်းနဲ့ပဲတင်ဆက်ပေးလိုက်ပါတယ်။သိချင်နေကြတဲ့သူတွေများနေလို့ပါနော်။ပြီးတော့တချို့စုံတွေကပစနဲ့ဖျော်ဖြေပေးကြပြီမြင်စနစ်မမှန်တော့အဆင်မပြေဖြစ်တတ်ကြလို့ပါကျွန်တော်တို့အမျိုးသမီးတယောက်အနေနဲ့ကျွန်တော်ရဲ့အဖို့ကိုအကောင်းဆုံးခံစားမှုနဲ့အတူတိမ်တွေပေါ်ခေါ်သွားခြင်းနဲ့ဆိုပါစို့အရင်ဆုံးသူ့ကိုဖြစ်စည်းကိုဆိုပြရအောင်ပါအဲ့လိုဆိုပေတဲ့ကိစ္စလုံးတော့မယ်ဆိုရင်သူ့ရဲ့လင်အင်ကာအတန်ကိုအရင်ဆုံးကျွန်တော်ရဲ့လက်နှုတ်လေးနဲ့နှစ်ချက်သုံးချက်လောက်ပုတ်ဆွဲလိုက်ရပါမယ်ပြီးရင်သူ့လင်တန်ကိုမကင်ထားတော့ပဲရှာလေးကိုချုံအောင်လုပ်ပြီးမှသွေးပောင်ကြလေးနှစ်ဖက်ကိုအရင်ဆုံးနှက်အောင်ဖွဖွလေး၄မိနစ်လောက်ကြာအောင်လိုက်ပြီးတော့ရှင်းလိုက်ပါမယ်။တချို့ဘဲတွေကအလုပ်အချိန်တွေမနေနိုင်အောင်ဆေးလျှာထက်ကြွပြီးလိန်တန်ကြီးကတဆက်ဆက်တော်အောင်မှာတော်နေတတ်ပါတယ်။ဒါပေမဲ့လိန်တန်ကိုလုံးဝမဆုပ်သေးမထီတီပဲအောက်ကဥတွေကိုရှာကိုအပြားလိုက်လေးထားပြီးရပ်ပြရပါမယ်။အဲဒီအချိန်မှာသူရဲ့လိန်တန်ဟာကျွန်တော်ရဲ့ရှာနယ်ပတ်ဆက်ကိုအတော်လေးတောက်တနေလောက်ပါပြီနော်။အရင်ကိုအဆုပ်ခံချင်နေပါပြီ။အဲ့ချိန်တော့မှသူ့လိန်တန်ကိုကျမတို့ရဲ့ရှာလီနဲ့ပုတ်ချီကနေပယ်ရပြီးအပေါ်ထီရအောင်သွားပြီးပါဇက်တစ်ခုလုံးနဲ့ငုံချလိုက်ရပါမယ်ရှင်။သူရမ်းပျော်သွားပြီးအကြောရည်တက်ဖြင်းဖြင်းထလာပြီပေါ့။အ
အဲ့တော့ပစက်ထဲရောက်လို့အရန်ပျော်ရှင်မာတောင်ရဲ့သူဟာကြီးကိုလောဝမစွပဲအောက်ကနေအပေါ်ထိအပေါ်နေအောက်ထိဖြစ်ဖြစ်မမှန်လေးဆုပ်ပေးရပါမယ်နော်ပစက်ထဲကနေမကျွတ်သွားပါစေနဲ့ရှင်အလို့ချိန်မှလည်းပစက်ထဲမှာရှာလင်းနဲ့လိန်တန်အရန်နာကိုပတ်ပြီးကလိပေးနေရကစားပေးနေရပါမယ်ကောင်လေးကတော့ထွန်းထွန်းလူပြီပေါ့ရှင်အလို့လုံးနေရင်ကျမတို့ရဲ့လက်လေးတွေနဲ့မှုတွေကိုကစားပေးနေရင်ပိုအဆင်ပြေစေမှာပါနော်အလို့အထက်အောက်အစုပ်အစံဆုပ်ပြီးတော့ခဏလေးပြန်ချုပ်လိုက်လို့ရပါပြီ။ချုပ်လိုက်ရင်သူလည်းဟင့်ခနဲဖြစ်သွားပြီးနောက်တခါပြန်ဆုပ်ပြီးဖို့ဒါမှမဟုတ်ပြည့်စည်တဲ့တွင်ထဲဖို့မျောလင်းနေမှလိမ့်မယ်ရှင်။ပြီးရင်နီလန်တစ်မျိုးပြောင်းမယ်။လိန်တန်ထိပ်ဖြားလေးကိုပဲငုံပြီးရှာလေးနဲ့အထင်းမှဝဝိုက်ပြီးဝလုံးလေးတွေရေးပြီးပါ။တစ်ဖက်ကလည်းကျန်နေတဲ့လိန်တန်ရဲ့အစိပ်ပိုင်းကိုကွင်းထုတ်သလိုပွတ်ဆွဲပြီးနေရင်ပိုအဆင်ပြေစေမှာပါ။အချိန်နည်းငယ်ကြာပြီးပြီဆိုရင်တော့လိန်တန်ကိုပစက်ထဲကနေထုတ်လိုက်ပါရှင်။တဲ့ဟိုသူမငင်းနိုင်တော့ပဲအမြဲအမရနေစီမှာပါနော်တကယ်လို့ပေါ့နော်သူစိတ်မထိန်နိုင်လို့တင်းစံတွေကိုခိုင်းပြီးပစက်ကိုစောက်ထိုးလာခြင်းလေမတီးအောင်တရစ်ထားပြီးလဲချောင်းနဲ့ထိထိုးတွင်းတာမျိုးဆိုရင်လေခဏလေးတိခံပေးလိုက်ပါနော်မကြပါဘူးသူရန်ကောင်းပြီးဆန္ဒပြမြောက်သွားမှာပါအကယ်၍သူပြမြောက်မှုရသွားတယ်ဆိုရင်လေပစက်ထဲကိုဝင်လာတဲ့တုပ်ရည်တွေကိုတစ်စက်မှမကြံအောင်ဆုံးယူပြီးသူ့လိန်တန်ကိုတင်းပစက်ထဲမှာ20စက္ကန့်လောက်အနာယူပါစီနော်တို့ရေပန်ထွက်ပြီးအနေငယ်ပြော့ခွင်နေတဲ့လိန်တန်လေးကိုပစက်တဲ့ရှာလေးနဲ့တို့တီရစ်ပတ်ကစားပြီးအရိယတာကိုသူတသက်မမီတော့ပါဘူးရှင်။ဟုတ်ကဲ့ပါရှင်အခုလိုမျိုးအဆုံးထိကြည့်ရှုပေးကြလို့ကျေးဇူးတင်ပါတယ်ရှင်။နောက်ထပ်လည်းကျွန်တော်တို့ channel ခန့်နေပြီးတော့ကျမရေနဲ့ပတ်သက်တဲ့အထွေထွေဘုဒ္ဓတများကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့ပရိသတ်တွေကဆက်ဆက်ဆောင်မျိုးအားပေးနာဆင်ပေးကြပါအောင်နော်။ပရိသတ်တွေကအခုဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်တော့ like and subscribe လေးနဲ့ကူညီပေးသွားပြီးတော့ဘေးနားကတို့ဒီဘယ်လေးကိုလည်းနေခဲ့ပေးကြပါအောင်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်နောက်ထပ်လည်းအကြောင်းအရာတွေနဲ့တူပြန်လာခဲ့ပါမယ်ပရိသတ်တွေကဆက်ဆက်ဆောင်မျိုးအားပေးနာဆင်ပေးကြပါအောင်နော်